ไม่กล้ามาโอเคทีนี้ย่าไปมาโจเมจองเตียลีกาอาจารย์มาสิกองสุยดีตรุฤดีอาชีนี่ไม่ก้าวเยตรุปี้ผู้ด้วยเปลี่ยนสินนี่บีสุดแล้วอาจารย์กูอารมณ์กูดาเผื่อปัดต่อมาဖြစ်ไปเนาะအဲ့တော့မြန်မာနိုင်ငံရဲ့အခြေအနေမှာအကြမ်းမဆစ်ကောင်စီကနိုင်ဖို့အလားအလာမရှိပါဘူး။ဒါတော့အကြမ်းမဆစ်ကောင်စီမြန်မာနိုင်ငံရဲ့ရေးနဲ့ပတ်သက်ပြီးတော့အကြမ်းမဆစ်ကောင်စီဒီနိုင်ဖို့အလားအလာမရှိဘူး။အကြမ်းမဆစ်ကောင်စီက तू ကသူ့ရဲ့နောက်ဆုံးထွက်တတ်ဖြစ်တဲ့ तू နဲ့လမ်းမှတ်ပေါ့နော်ဘယ်သူလာထိုးကြမလဲ။ဒီငင်းချင်းလက်မှတ်ဆိုတော့အကြမ်းမဆစ်ကောင်စီကိုမြန်မာနိုင်ငံမှာလူလို့မတတ်မှတ်ဘူး။ကထင်ကရားကင်ချင်းဗမာမော်ရကိုင်ရှန်ဒါအရက်သုံးစကားနဲ့ပဲပြောမယ်။นิดๆมาอย่า3สกาเนี่ยแหละตบาวาจะๆပြောมั้ยဒီကြောင်းဒီယုံစာနေပေစာနေဓာတ်တွေမပြောဓာတ်တွေဆိုတာอย่า3สกาเนี่ยเนเน่ဝေးတယ်အဲ့တော့နိုင်ငံရေးကိုပြည်သူပြည်သားတွေအားလုံးပေါ်ပေါ်ပပနားလဲလို့ရတယ်စကလုံးပဲကျွန်တော်တို့ကဒါရွေးမယ်အဲ့တော့อาจารย์แมสิกောင်စီอ่ะ तू อ่ะနောက်ဆုံးအခြေအနေပေါ့ तू ဒီ तू เนี่ยဒါဒီတိုက်ပွဲเนี่ยပတ်သက်ပြီးတော့มาတော့ငြိမ်းချမ်းရေးကိုอ่าละมาบดุลาทุมเลยเนาะตุ้มมาละไม่ทุมยုံล่ะอาจารย์มัสสิกองสีโกยုံเนี่ยอะเต็งอภ่เมียนมาနိုင်ငံมาရှိดล่ะရှိล่ะอาจารย์มัสสิกองสีโกยုံล่ะဆိုရင်ဘယ်သူမှမယုံဘာဖြစ်လို့မယုံလဲอาจารย์มัสสิกองสีတီကချင်ကရာကင်ချင်ဗမာမော်ရခိုင်ရှမ်းအရှိမလူတွေကိုရရဆက်ဆက်တတ်ပြလို့အကြမ်းမဆစ်ကောင်စီကိုဘာဖြစ်လို့ကချင်ပြားကင်ချက်ပါမမမွန်ရခိုင်ရှမ်းကမယုံလဲတိလားတိုင်းသူတိုင်းသားတွေရောအရှိမကောမြန်မာလူမျိုးတွေရဲ့အရှိမကောရရဆက်ဆက်ပြည်သူလူထုကိုတတ်ဖြတ်တာအဲ့လိုမျိုးတတ်ဖြတ်တာလည်းအဖွဲ့မြန်မာပြည်သူလူထုတွေကအနာကက်မှာယုံစရာအကြောင်းမရှိဘူးအဲ့တော့သူကနေပြီးတော့မှဒီအကြမ်းမဆစ်ကောင်စီကနေပြီးတော့မှအခုဆိုလို့ရှိရင်မြန်မာနိုင်ငံမှာသူနဲ့လက်မှတ်လာထိုးဖို့တွတ်ဆိုပြီးတော့မှသူကခေါ်တယ်ခေါ်တဲ့ခါကျတော့ဘယ်သူမှလာထိုးခြင်းနဲ့စိတ်မရှိဘူး။ဘာဖြစ်လို့မရှိရလဲ။ဒီအကြမ်းမဆစ်ကောင်စီကိုမယုံလို့။ဒီအကြမ်းမဆစ်ကောင်စီကိုဗာလဲမယုံလို့။ယုံကြည်မှုမရှိရ။နိုင်ငံကြီးဆိုတာပြည်သူလူထုနဲ့ယုံကြည်မှုတည်ဆောက်ရတယ်။နော်။နိုင်ငံကြီးပဲလုပ်လို့စီးပွားရေးပဲလုပ်လို့ပညာရေးပဲလုပ်လို့စိတ်တန်လို့ယုံကြည်မှုတည်ဆောက်ရတယ်။ယုံကြည်မှုပြတ်သွားပြီဆိုလို့ရှိရင်မရတော့ဘူး။အဲ့ဒါအခုဒီအကြမ်းမဆစ်ကောင်စီနဲ့မြန်မာပြည်သူပြည်သားကချင်ကရာကင်ချင်းဗမာပါလေဗျာ။နော်ကချင်ကရာကင်ချင်းဗမာမော်ရခိုင်ချင်းအားလုံးကယုံကြည်မှုကပျက်စီးသွားပြီ။ပျက်စီးသွားပြီဖြစ်တဲ့အတွက်ကြောင့်အတ္တမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှရှေ့လျှောက်ကလည်းမြန်မာနိုင်ငံမှာဒါပြည်တွင်းစစ်တေကြီးပဲဖြစ်နေမှာပဲ။နော်ပြည်တွင်းစစ်တေကြီးပဲဖြစ်နေမှာပဲ။နော်ဒီအတ္တမစစ်ကောင်စီကိုဘယ်သူမှလည်းမယုံဘူး။အဲ့တော့အတ္တမစစ်ကောင်စီတွေကလည်းသူတို့ကိုမြန်မာပြည်သူပြည်သားတွေကမယုံဘူးဆိုတဲ့အကြောင်းကိုသူတို့ကသိတယ်။နော်အကြမ်းစစ်ကောင်စီတွေကိုယ်တိုင်လည်းသူတို့သိတဲ့တစ်ချက်ကဘာလဲဆိုလို့ရှိရင်ငါတို့ဒီမြန်မာနိုင်ငံကိုတရားမဝင်အာဏာသိမ်းထားတယ်ဆိုတာသူတို့ကိုသူတို့သိတယ်။နိုင်ငံတတိုင်းကမှအာဏာကိုစွတ်သွားထိန်လို့မရ။အာဏာကိုစွတ်သိမ်းလို့မရ။ဘာကြောင့်လဲဆိုတော့နိုင်ငံတတိုင်းကမှ तू ကတရားဝင်အစိုးရဆိုတာကကဘာကြီးကအတိမတ်ပြုမှတရားဝင်အစိုးရလုပ်လို့ရတယ်။ကဘာကြီးကအတိမတ်မပြုရင်တရားဝင်အစိုးရလုပ်လို့မရ။အဲ့ဒါမျိုးအဲ့တော့အခုဒီအကြမ်းမဆစ်ကောင်စီဒီမြန်မာနိုင်ငံမှာတရားဝင်အစိုးရမဟုတ်ဘူးဆိုတော့ကဘာကြီးကသူ remark လုတ်ထားပြီးသား remark လုတ်ထားပြီးသားအကြမ်းမဆစ်ကောင်စီကိုလေကဘာကြီးကတရားမဝင်အစိုးရဆိုပြီး remark လုတ်ထားပြီးသားအဲ့ဒါမျိုးအဲ့တော့အကြမ်းမဆစ်ကောင်စီနဲ့အဖွဲ့တွေအားလုံးကသူတို့တွေကဒီတရားဝင်အာဏာသိမ်းတော့ဘိုးဘန်ကိုသူတို့ဝင်စီးတယ်ဘိုးဘန်ကိုဝင်စီးတော့ဘိုးဘန်ဝင်စီးတာဘိုးဘန်ဝင်စီးတော့ပြည်သူပြည်သားတွေအားလုံးကလည်းသဘောပေါက်တယ်လေဒီဘိုးဘန်ကိစ္စဆိုတော့ဒါတွေကဒါအကြမ်းမဆစ်ကောင်စီကတရားဝင်အစိုးရမဟုတ်ဘဲနဲ့မြန်မာနိုင်ငံရဲ့ဘိုးဘန်ကိုဝင်စီးထားတာနော်ဝင်စီးထားတယ်ပြီးလို့ရှိရင်ဒီပြည်သူပြည်သားတွေအားလုံးကိုငွေကြီးနဲ့ပတ်သက်ပြီးတော့မှပြဿနာအမျိုးမျိုးတွေ့အောင်သူတို့လုပ်တယ်ပြီးလို့ရှိရင်ဘိုးဘန်နဲ့ပတ်သက်တဲ့ဒေါ်လာတွေနော်အဲ့ဒီအရာတွေအားလုံးကိုအကြမ်းမဆစ်ကောင်စီကတင်ကြုံပြီးတော့မှသူတို့လူတွေအတွက်ကိုပဲအကောလုံးတင်းကျုံပြီးတော့မှလဲလဲပြီးတော့မှယူထားတယ်။နော်အဲ့ဒီလဲလဲပြီးတော့မှယူထားတယ်အကောလုံးသူတို့လူတွေပဲလဲတာဒီမြန်မာပြည်သူပြည်သားတွေလဲပိုင်ခွင့်မရှိဘူးဘိုးဘန်မှာရှိနေတဲ့ဒေါ်လာတွေအားလုံးကဒေါ်လာအသေးပဲကမ္ဘာကြီးကနေလဲပက်ပြီးစီးဆင်းလာတဲ့ဒေါ်လာတွေမဟုတ်ဘူးအဲ့ဒီအရာတွေအားလုံးကိုဒီ
อ่าปุ่นเลยส่งเปล่าไม่สรุปสิ่งอาจารย์ไม่สิ่งสิอาจารย์เอาไว้ประกาศรู้เลยเว้ยเลยจ้าละอันยังไงเว้ยอะไรไม่รู้เนาะแล้วผู้บังกูเลือดรู้จ้าจ้าเทียนนายส่วนไม่ใช่ไหนก็ได้ไงมาผู้บังนี่สรุปสิ่งเลยกว่าจีเน่เชื่อมาตามีเทียนละกว่าจีเน่เชื่อเน็ตเบี้ยนี่เทียนละกงเซนุนี่สรุปสิ่งเลยอะไรเว้ยกว่าจีเน่เบี้ยนี่เทียนละแล้วกว่าผมมาเปล่าใจด่าลูก กบาลุงเนี่ยแทนดูเทียนะนายยังยืมลูกมือสีไว้เป็นยังไงอากงลุงอะกบาจีเนี่ยแต่เชนเนี่ยทำยังไงจนรู้ว่าตัวยังเอาน่ามาด่าเลยกูนายยังกับกบาจีเนี่ยเชื่อมาตามรู้มาพมอยู่ดูได้ดับเจดีกูอาจารย์ไม่ใช่กองเสียลบบังอาบานเลยสโลชิกบาจีเนี่ยบอกเนาะถ้าตุลูกาสัสมูกาเปียพระเจ้าสัสมูกาเปียเลยสโลชิอาจารย์ไม่ใช่กองสิทธิแต่ยังเหวี่ยงสุยามเขาเด็ดด้วยจ้ะเออกูอาจารย์ไม่ใช่กองสิกา ตัวนี้ปัตตะเดงหุยจีตัวนี้มีอะไรกูเอว่าบ้านเนี่ยเนาะเอว่าบ้านุมีอะไรบ้านุอ่ะนะอาจารย์ไม่ใช่กองสิรุเนี่ยปัตตะเดงบ้านนี่เนาะแต่ชูบ้านนี่ชิบาร์เลยพวกกูยังที่กันต่อมาสรุปจะนอนมาเปล่าวะเนาะแล้วแต่ชูบ้านนี่อาจารย์ไม่ใช่กองสิเนี่ยปุ๊กวันนี้เดี๋ยวบ้านนี่เรียนจะมาในกรรมสิบาร์เลยได้ไหมเออจะนั่งรู้เออมาใส่เนื้อหาเดียวที่กันเต็มจะมามาที่บ้านสิเช่นนี้จะนอนมาเปล่าวะ แล้วอธิการเราที่มีอะไรเนี่ยเอว่าบ้านบ่เนาะถ้าอาจารย์ไม่ใช่กองสีต้องพิมพ์มีอาสงบ้านนี่แบบเจ๊เด้อเราไม่บ้านไหนเงียบเลยถ้าจ้าละเลยเปล่าถ้าตอนนี้ด่าทีเลยด่าพี่ดูรู้ว่าด่าสวยลงลาวเรียชี้ชี้เนี่ยที่อาจารย์ไม่ใช่กองสูได้ใครละอาเชียงจ้าละเนี่ยเข้ามาพี่ดูพี่ด่านี่กันเลยอาเสียงเนี่ยตัวนี้ลันน่ากันเลยกายสังวาเลยกายสังวาคือด่ากี่อาบีเนี่ยบางคนจะรู้จีละเราว่าเสียงเนี่ยลันน่าดีกว่ากายเราเลยพี่ดูว่ากายนะเ
kwen chi pa ma mo le kan sha ji la a sin mi ne lan na be kai la de ba chang lan na kai na le so lo shin di a chan ba sit kaung si ye bo cha so mo mu ri ko ka kwe bu atwa phit de a lo bo cha so mo mu ri ko ka kwe bu atwa be phit de a lo chan wa a ku tu kaung mho pa bu chan wa ga ni ti mya ma lu ma tat tha ro de chao chan wa a ku tu ma hop bu au nau shi tu rai thamin shi tu rai thamin sa rai tu rai ti de ni ti mya ma di lu ma tat tha au နေတမြမာသည်ကလေးသူငယ်တွေကိုမတတ်ထားအောင်နေတမြမာသည်ဗိုက်ကြီးတွေကိုမတတ်ထားအောင်အကျလားနော်နေတမြမာကလေးသူငယ်တွေကိုမတတ်ထားအောင်နော်ဗိုက်ကြီးတွေကိုလည်းမတတ်ထားဘူးကျောင်းသူကျောင်းသားတွေကိုလည်းမတတ်ထားဘူးအကျလားမြန်မာနိုင်ငံမှာလေလူတတ်တရခံကိုခမည်းတော်ကအကာအကွယ်ပေးနေတာအာခမည်းတော်ရဲ့အကြီးမားဆုံးသောအမှားပဲအကျလားနေတမြမာလူတတ်ထားလားနေတမြမာလူမတတ်ထားတော့တကြောင်အကုသို့မပါဘူးမရှိဘူးနေတမြမာကကလေးသူငယ်တွေကိုလိုက်တတ်ထားတာမတတ်ထားအောင်နော်ရှင်းတယ်နော်အဲ့တော့ခင်ဗျားတို့ကွန်မန့်တွေလာမှတ်တဲ့အရာတွေအားလုံးကဘာနဲ့တူနေတယ်လဲဆိုလို့ရှိရင်မျက်ကန်းတွေလာပြီးတော့ကွန်မန့်မှတ်နေတာမျက်စိမမြင်တဲ့အဖွဲတွေလာပြီးကွန်မန့်မှတ်နေတာမျက်စိလည်းမမြင်ဘူးမျက်လုံးလည်းမမြင်ဘူးနော်နားလည်းကန်းတယ်အကုန်လုံးကန်းနေတဲ့အဖွဲမျက်ကန်းအဖွဲခင်ဗျားတို့အကြမ်းမဒီမှာလာပြီးတော့မှကွန်မန့်မန့်နေတဲ့သူတွေတော်တော်များများနော်ဒီမှာနော်ဒီလိုမျိုးအကြမ်းမစစ်ကောင်စီလွတ်ထားတဲ့လူတွေတော်တော်များများကနော်ဘာနဲ့တူလဲဆိုလို့ချင်းမျက်ကန်းနေလို့ခေါ်တယ်မျက်ကန်းနေနိုင်ငံကြီးမျက်ကန်းနေနော်အပွင့်လေဆုံးပြောတာနိုင်ငံကြီးမျက်ကန်းနိုင်ငံကြီးမျက်ကန်းအဲ့တော့ခင်ဗျားတို့ကနိုင်ငံကြီးအသိမျက်ကန်းအဖွဲတွေနော်မျက်စိလည်းမမြင်နားလည်းမကြားကဘာကြီးအကြောင်းလည်းနားမလဲမြမာကြီးအကြောင်းလည်းနားမလဲဟုတ်ပြီလားဒါခင်ဗျားတို့အသိအဖွဲရဲ့ characteristic တွေအတွင်မြင်လက္ခဏာတွေဘယ်လိုပဲပြောပြောပါအချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဘဏ်ကတော့ဒီမြောက်ရီနဲ့အင်ဝါဘဏ်ပေါ့မြောက်ရီနဲ့အင်ဝါဘဏ်ဖြစ်တယ်အခုအချမ်းမစစ်ကောင်စီကသူ့ကိုကဘာကြီးကလည်းအဆက်အသွယ်ဖြတ်ထားတယ်ကဘာကြီးကတကယ်ကိုအဆက်အသွယ်ဖြတ်ထားတယ်ဒါလုံးဝငင်းလို့မရဒါနေတမြမှာတခါလည်းပြောထားပါဘောတခါလည်းပြောတာလုံးဝငင်းလို့မရကဘာကြီးကအဆက်အသွယ်ဖြတ်ထားတယ်အကြမ်းမစစ်ကောင်စီကိုကဘာကြီးကအဆက်အသွယ်ဖြတ်ထားတယ်ကဘာဗန်နဲ့အကြမ်းမစစ်ကောင်စီနဲ့ဘာဆိုဘာမှမဆိုင်တယ်ဆိုင်လားဘာဆိုဘာမှမဆိုင်တာတရားမဝင်တဲ့အစိုးရနဲ့ကဘာဗန်နဲ့ဘလို့မှကဘာဗန်ကလက်ခံလို့မရကဘာဗန်နဲ့ဆက်သွယ်မဲ့သူတွေကအဲ့ဒီပြည်သူပြည်သားတွေအားလုံးကတရားဝင်တရားဝင်အတိမတ်ပြုရမယ်ပြီးလို့ရှိရင်
ก็ว่าในงานนี้อะไรที่มาพิวามันเอางูจีนี่อะไรเก็บไว้เตรียมไว้ในหาดพิเนี่ยมันอาจารย์มาสิกองสิเนี่ยปัตตะเตะอย่างนี้อารมณ์งูไม่ได้เนี่ยงูไม่ได้เนี่ยงูไม่ได้จีเว่ยมาในงานมาอ่ะคุ้มมาสาวเนี่ยอ่ะพ่อเอซีโอเลี้ยงทุบยาวอ่ะสุดเลยสิอาจารย์มาสิกองสิอ่ะพ่อเว่ยคุ้มสาวมึงแต่ตาลงอ่ะคุ้มสาวแค่เนี่ยอ่ะพ่อเดี๋ยวมึงที่อาจารย์มาสิกองสิอ่ะพ่อเนี่ยพิลูปีดาร์ดีสิกาล่ะตัวรู้กันอ่ะคุ
ဒီအကြမ်းမဲ့စစ်ကောင်စီကနော်အဲ့တော့ကဘာကြီးနဲ့လည်းသူတို့တွေကဟိုအခွန်ဆောင်ပြီးအလုပ်လုပ်ရမယ့်ကိစ္စမျိုးဆိုရင်လုံးဝမလုပ်ဘူးအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကဘာပန်နဲ့ကျွန်တော်တို့ချိတ်ဆက်ပြီးအလုပ်လုပ်မယ်ဆိုလို့ချင်းအခွန်တရားဝင်ဆောင်ရပါတယ်အကြမ်းမဲ့စစ်ကောင်စီကအဲ့လိုမျိုးကိစ္စဆိုလုံးဝမဆောင်ဘူးဘာကြောင့်လဲဆိုလို့ချင်းသူတို့တွေဒီဖြတ်စာညှက်စာတတ်စာလုပ်တယ်လေမနေ့ကပဲပြောတယ်ဖြတ်စာညှက်စာတတ်စာလုပ်တဲ့လောရက်တွေပဲလုပ်တဲ့အဖွဲ့စီအဲ့တော့အခုအကြမ်းစစ်ကောင်စီကကဘာပန်နဲ့လည်းအခြေဆက်မရှိဘူးသူရဲ့လက်ရှိအခြေအနေကကဘာပန်နဲ့လည်းအခြေဆက်ရှိလားမရှိဘူးပြတ်ထွက်နေဒါပေမဲ့မြန်မာနိုင်ငံမှာဗဟိုပန်ကိုဒီအကြမ်းစစ်ကောင်စီတွေဒီအကြမ်းဖက်ပြီးတော့မှတိန်ထားတယ်အကြမ်းဖက်ပြီးတိန်ထားတာနော်တရားဝင်မဟုတ်ဘူးနော်မြန်မာနိုင်ငံမှာအကြမ်းစစ်ကောင်စီဗဟိုပန်ကိုယူထားတဲ့ဟာကအဲ့ဒါတရားဝင်မဟုတ်ဘူးအဲ့ဒါအကြမ်းဖက်ပြီးတော့မှတိန်ထားတာအကြမ်းဖက်ပြီးတော့မှတိန်ထားတာဘိုးဘန်လေအဲ့တော့မြန်မာနိုင်ငံမှာဘိုးဘန်ဒီအကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့အခါမှာတရားမဝင်ဘူးအကျွန်တော်ဒီဟာတပြောလားမပြောလားဆိုလို့ရှိရင်မြန်မာငွေကြီးကအကြမ်းမဲ့စစ်ကောင်စီအာဏာစသိမ်းခဲ့ဟုကကြဆင်းသွားပါတယ်မြန်မာငွေကြီးဒီလုံးဝရုပ်ပြက်ဆင်းပြဲကြဆင်းသွားပါတယ် NLD 9နှစ်တောင်းကလေမြန်မာပြည်ကပတ်စံ10,000နှစ်တွေကိုဘန်ကောက်ယူလာလို့ရတယ်ထိုင်းနိုင်ငံကိုယူလာလို့ရတယ်ထိုင်းနိုင်ငံကိုယူလာလို့ရတယ်ဘန်ကောက်ယူလာလို့ရတယ်မြန်မာငွေတထောင်တန်နေနော် NLD လက်ထက်တော့ကနော်ထိုင်းနိုင်ငံကိုယူလာဒေါ်လာယူလာစရာမလိုဘူးဒေါ်လာတိတ်လာစရာမလိုဘူးမြန်မာငွေတထောင်တန်တွေကိုထိုင်းနိုင်ငံကိုတိတ်လာလို့ရတယ်ထိုင်းနိုင်ငံမှာရှိနေတဲ့ Super Race ဆိုတဲ့ International Exchange မှာအပြည်ပြည်ဆိုင်ရာ Exchange မှာမြန်မာငွေတထောင်တန်ကိုဒေါ်လာနဲ့လဲကျင်သလားယူရီးယားပတ်စံနဲ့လဲကျင်သလားလဲလို့ရတယ်အခုအချမ်းဘတ်စစ်ကောင်စီရဲ့လက်ထက်မှာအဲ့ဒီထိုင်းနိုင်ငံရဲ့ Super Race International မှာလေမြန်မာပတ်စံလဲလို့မရတော့ဘာကြောင့်လဲလို့မရလဲဆိုတော့ဒီအကြမ်းမဲ့စစ်ကောင်စီဒီတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်ဖြစ်တယ်ဒီအကြမ်းမဲ့စစ်ကောင်စီတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်သူ့ရဲ့လက်အောက်မှာထွက်လာတဲ့ဒီငွေကြီးတွေအားလုံးကလုံးဝကိုစည်းကြတယ်အောက်တန်းကြတယ်လို့ပြောတာပေါ့နော်အောက်တန်းကြဒီအကြမ်းမဲ့စစ်ကောင်စီကမြန်မာနိုင်ငံကိုအောက်တန်းကြဆိုတာနဲ့လေနိုင်ငံတော်ကိုပုံကန်ထားတယ်နော်အဲ့ဒါကြောင့်သူ့ရဲ့အောက်မှာရှိနေတဲ့လူတွေအားလုံးကလည်းအကုန်လုံးကလည်းအောက်တန်းကြတယ်အဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာမြန်မာငွေတီထောက်လျှောက်ဒီနေ့ဒီချိန်ထိဈေးရကြတော့မယ်အဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးကအဲ့ဒါတွေတော့နားလည်မှာမဟုတ်ဘူးအဲ့လိုမျိုးအပြည်ပြည်ဆိုင်ရာငွေကြေးကိစ္စတွေနားလည်မှာမဟုတ်ဘူးနောက်ငွေကြေးကကဘာပန်နဲ့ချိတ်ဆက်ပြီးတော့မှအလုပ်လုပ်ရတယ်ဆိုတော့ကိစ္စတွေခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကအောက်ခြေမှာရှိနေတဲ့လူတွေအားလုံးကနားလည်မှာမဟုတ်ဘူးနောက်နိုင်ငံရေးဆိုတာကကဘာကြီးနဲ့ထိဆက်ပြီးသွားရတယ်ဆိုတဲ့အကြောင်းတော့စီးပွားရေးပဲလှုပ်လှုပ်နိုင်ငံရေးပဲလှုပ်လှုပ်ပညာရေးပဲလှုပ်လှုပ်ကမ္ဘာကြီးနဲ့ထိဆက်ပြီးသွားရတယ်ဆိုတဲ့အကြောင်းဒါခင်ဗျားတို့ဒီအကြမ်းမဲ့စစ်ကောင်စီအတော်ဝန်ဘက်ကအဲ့ဒါဒီနားလဲမှာမဟုတ်ဘူးနော်ဘာဖြစ်လို့ဆိုခင်ဗျားတို့ဒီကမြက်ကန်းနေမြက်ကန်းနေအဲ့ဒါကြောင့်အကြမ်းမဲ့စစ်ကောင်စီကလည်းအဲ့ဒီမြက်ကန်းအုပ်စုကိုဥဆောင်ရတာအရသာသိရှိတယ်ဘာကြောင့်လဲဆိုငါကတဲ့ငါအောက်ကမှာရှိနေတဲ့လူတွေအားလုံးကိုငါကမ္ဘာကြီးနဲ့ငါအဆက်အသွယ်ဖြတ်ထားတာလေအဲ့ဒါကြောင့်ငါကအပေးပေးနေနေလိန်တာတဲ့အဲ့တော့ခင်ဗျားတို့မဲအောင်လိုက်လိန်လို့ရတဲ့အဖွဲ့စီကခင်ဗျားတို့စကားစအတိုင်းဝိုင်းမရှိဘူးပြည်သူလူထုကိုလိန်လို့မရဘူးကချင်ကရခင်ချင်းဗမာမော်ရခိုင်ရှောင်းကိုလိန်လို့မရဘူးအကြမ်းမဲ့စစ်ကောင်စီပေးပေးနေနေနဲ့လိန်ပြီးကလိန်ကြည့်ချလို့ရတဲ့အဖွဲ့စီကခင်ဗျားတို့ရဲ့အကြမ်းမဲ့စစ်ကောင်စီအဖွဲ့စီပဲဖြစ်တယ်ဒါတော့မှဗိုလ်ချုပ်အတိုင်းဝိုင်းထဲမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုမယုံဘူးနော်ဘာကြောင့်မယုံတာလဲတလားဗိုလ်ချုပ်အတိုင်းဝိုင်းဆိုတာကဒါတို့ကနည်းနည်းပါပါပြည်ပြည်ဆိုင်ရာနဲ့ပတ်သက်တဲ့နားစွန့်တဲ့အဖွဲ့အစည်းဘယ်လိုလဲအတွေးခေါ်အုံနောက်ညာနဲ့ရှိတဲ့အခါကျတော့ဗိုလ်ချုပ်အတိုင်းဝိုင်းကတော့ကိုကြီးလောက်ပဲခင်ဗျားတို့ကိုကပ်ဖားညက်ဖားပဲပါမယ်ဒါပေမဲ့အပြည်ပြည်ဆိုင်ရာအတွေးခေါ်အုံနောက်ညာစွန့်ဒီမှာကျတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုလူပေါင်းမဲ့စိတ်ခွာမဲ့ဒါပဲပြီးတော့မှအခုဗိုလ်ဘဏ်ကနေထုတ်ရောက်တဲ့ဒေါ်လာတွေတော်တော်များများကိုခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝိုင်းနေအများကြီးဝယ်ထားတယ်ခရိုနီအတိုင်းဝိုင်းနေအများကြီးဝယ်ထားတယ်ပြည်သူလူထုလက်ထက်လုံးဝမရောက်ဘူးပြည်သူလက်ထက်မှာအဲ့ဒီဒေါ်လာပတ်စံမရောက်ဘူး
เนาะเข้าไปละอะไรดีด่าขมิ้นรู้จะมาสกังสีเนี่ยปัตเต้ฮาเวอะกูเอว่าบ้านเนี่ยเอว่าบ้านเนี่ยเหนียวรีบันทารีอะเทียนทารีอะจะมาสกังสีกางกางยาสุนเนี่ยฉีบีโรมาดีอะปีบ้านเนี่ยบ่เนาะดีนั่นดีแล้วเนี่ยเวรกิสารีวิเวปิพิเตียมเอาเวแล้วเด็กกิสารีวิเวปิพิเหนียวมีอะไรสักแล้วกันแค่เนี่ยบ้านนี้พี่เด็กวิเมริสูวิเด็กบ้านลูกคนนี้เนาะที่เอว่าบ้านลูกเหนียวบ้านลูกสระบาลเลยวิเมริสูวิเด็กบ้านลูกคนนี้เนาะวิเมริสูวิเด็กบ้านคุชิดีเลยจะนอนเบ้าเจนลูกเนาะจะนอนเบ้าเจนลูกเราจะคุชิดีเลยอะไรมั้ยอะไรมั้ยเออถ้าเรื่องอารมณ์ว่าจะนอนปีดูรู้ว่าท้อเป้าท้าวอะไรเนาะเป้าเลยเป้าหนีว่าเออคือดีอาจารย์แม่สิ่งก่อนเสียอดีตใจตัวชี้เสบิลมาตัวขี้เสมอแล้วตัวเย่หนีทางเรื่องอารมณ์ก็กระบะบ้านมาสูรุ่งตัวเป็นสังตัวมาเอเย่พับลูกตัวมาเอเย่เลยที่ตะคุ่นที่ทำงานเรื่องกระบะบ้านก็วิ่งไปมาเปียกกระบะบ้านก็ลงอยู่ที่จุดเดียกระบะบ้านก็ไม่เอาสิ้นเดียน้ออาจารย์ใครลงสวนเนี่ยน้อกระบะบ้านมาตะเก็บไปไอ้แม่สูร์เนี่ยนั่งยันนอนดูที่ก็ล้มมาทำงานน้องการีบลงมาตะเก็บส่งเส้นเท่าไรอยู่เพื่อคนไรด่าอาจารย์แม่สิ่งกองสิ่งใดก็งารุเอชินีเนี่ยงารุปมสันนี่เนี่ยยามานายก็มางารุคู่ทาร์เรคารีเนี่ยกบ้ามามาตัวเอ็มเอสโรชินงารุยันเอาจังนี่ก็ลงปอเลยไม่ได้ไอ้เราตะคู่ที่ทำยาดีอภัยดีก็ตะคู่ทำยาดีอภัยดีก็ที่กบ้ามาตัวรูปสั่งตัวมาเอเยวมาเอเยวอันรู้เลยไม่ยาวพับเพื่อเด้อละมวยเมรีกูกบ้าบังก์ลำบากมั้งมวยเมรีกูกบ้าบังกันลำบากมั้งแต่ยามาเวเนี่ยมวยดีกูลำบากมั้งนะแต่ยามาเวเนี่ยมวยจีดีกูกบ้าบังกันลำบากมั้งถ้าขาดไปเปล่าโอเคจันโอ้ใช้ตัวเซนายมาเลยถ้าไม่แม้ขมยารู้แท้จันโอ้มีอาชีพโยนายส่วนสี่เนาะกูจันโอ้ลาเซนตุรีเซลุยาเลยขมยารู้เซ่เทมาจันโอ้เซ่เลยอันลูกป้อป้าตัวอะไรสูรุ่งถ้าขมยารู้จีเนี่ยปีอ๋อถ้าพี่แม่จะน้องลุงมิวรอขมยารู้เลยดีเสียงมิวรอเรามาเปลี่ยนดับกวาดีเนี่ยเสียงมีมาเปลี่ยนดับถ้าพี่มาจะน้องเนี่ยดีจังที่อะไรจะน้องชอบไปอะไรขามาขมยารู้จะมาสิ่งก่อนสิอัตยวันจะกูจะน้องอะไรเต้นน้ำเปลี่ยนปีนี้อะเนี่ยอะไรขมยารู้จะมาสิ่งก่อนสิอัตยวันนี้กูจะน้องเต้นน้ำปีนี้เนาะมิวสิชานี่อะขมยารู้ล่าสุดเลยเดินลิงอายุจะน้องมาหมู่บุถ้าพี่แม่ขมิ้นรู้ยังจำไม่สิ่งก่อนสิอัตยวันที่มันมีสิบปุ่นนับปุ่นตัวอะไรก่อนนี่มีอาชีพมีตัวก็เจ็ดตัวอะไรก่อนนี่เลยมีอาชีพอะไรส่วนจันทร์จีนได้ขมิ้นรู้จันทร์ล่าเสียละมีอะบัพพีเดินยับพีเดสุล่าเสียละก่อนจันทร์ดิลุลีละชูยิลุยาถ้าพี่แม่ขมิ้นรู้ยังจำไม่สิ่งก่อนสิอัตยวันที่มันมีเจ็ดตัวอะไรก่อนนี่มีอาชีพตัวสี่ยาวตัวนี้ตาจีนได้ใช่ละตัวสี่ยาวตัวนี้ปานนี้จีนได้เนาะอาจารย์เลยสูรุ่งเช่นขมิ้นรู้กู้เงินนี่ได้ก่อนดีแต่ยังไม่หมดขมิ้นรู้เขาต้องเต้นอะไรไม่เอาเลยแต่ยังไม่ขมาจีอะไรติมันไม่พูดเอาขมาบังอะไรติมันไม่พูดเอาขมากงตัวเองเนี่ยแต่ยังไม่พูดเอาอาเซียนสูรุ่งเช่นเลยคุยตัวบ้านนี่ดูเลยไม่เอาเลยเนาะไอ้ยาขมาจีกูคุยตัวบ้านนี่ดูบุตรเปลี่ยนเส้นนี่เลยไม่เอาเลยทีเราไม่รู้จังทีเราไม่รู้เลยทีเราไม่รู้เส้นเลยทีเรารู้เลยเนาะเราขมิ้นรู้อาจารย์แม่สิ่งกองสี่ดีแต่ตลอดยามานายเงินโลกามานายเงี้ยล่ะเป็นยานายนานที่พิจารณานายล่ะมานายเงี้ยอู้แต่ยามเอาเองเป็นเนี่ยอาณาตินาดิขมิ้นรู้ยังไงดอกสอรี่เว้ยถ้าหน้าท้องเนี่ยนะเซนเนี่ยเจเนอเรชั่นสี่เข็มอากาศลงกูมีเพื่อนใจเข็มอารมณ์กูจะเต็มไปมาอากาศลงกูจะเต็มเนี่ยเข็มลูกคนเราขมิ้นรู้อาจารย์แม่สิ่งกองสิอภัยอาลงอาลงดีกบ้าบังงาติมันไม่พิวอะไรทุบบ่าวดีสิเขาจะโน่แทกัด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 ตะเลเลจะโน่พิวเลยไม่เอาอะไรเนี่ยปัตตะเดียร์อาจารย์แม่สิ่งกองสิเนี่ยปัตตะเดียร์งูจีดีอาลงกบ้าบังงาแล้วมาเข้าพระเจ้าเลยสโลชีเย่ตะคุรีทำยาดีพี่นี่ลูกแต่ยามเอาเนี่ยงูจีซีเซนี่อาลงเราปีดูปีด้านนี้กูตัดเชือกปีมาไปใส่หน้าเนี่ยซีเซนี่อาลงกูกบ้าบังงาแล้วมาเข้ากบ้าบังงานลักษณะเด็กปีดูปีด้านนี้สิ่งอย่างนี้งูทัดตาคนบ้านนี้
Adi iari gu, along gu, tabawa caca belakane. Kamera lu acam masih kongsi. Tayo ne buwa miro ma kuat hari basani kebapa mana alumnya bu. Kamera lu acam masih kongsi. Rusia ne buwa miro ma kuat hari nyaman nanya basani kebapa ngan lama kamu. Lakan lu sih di acam masih kongsi anak tayo lu sih kebapa ma tuye basani di. Di lu sisi muka kau ni ama bo. Kamera lu ma, aw nama sih ulah. Kamera lu acam masih kongsi ma, aw nama sih ulah. Hmm? Oh, nak mesti ulah. Oh, nak mesti ulah. Ayo, jauh teman ya tuan lor luar ni deh. Ini ngah bahasa luar ni deh sura minum apa? Siapa ni kuah? Minum siapa ni? Ngah ngah bahasa luar ni deh. Siapa ni? Kau mewah la la, ngah yang life feel mewah la la. Nanti sura dia, mewah jauh la luar ni deh lu mewah jauh lu sini. Lasin dia lagi lah, ngah baharui ni leh sura. Wei lali, pintu dah le. Welcome. Misin jam lah. Ngah aku luai ni leh sura. Kau beh cila di luai lah leh sura. Lasin dia lah. Wei lagi lah. Life dia wei lagi. Tadi sih wei lagi. Tadi sih ngah life dia wei lagi. Ngah aku pun beh tangan. Wei lali cuan li. Tadi sih lah. Kau pergi cari di luar ni aje. Wei lagi lingkar usus ni jam. No? Okay? Cara. Wei lagi lingkar hubungan no? Niao, no? Terus macam kau lagi caw anak anak pi dia kau ni ibe. Wei lagi pergi cari di luar ni aja. Wei lagi usus ni me. Ah, aset lau mama bawa. Wen lagi, kamu? Wen lagi lu bionye, hari pi kau mila? Hah? Sini. Wen lagi, welcome. Mila lunge, ngale lunge, we gua. Lunge cini bioja me. Wen lagi. Lagi. Tiga ni terseti ngaruh si mana? Tiga ni terseti mah, main mawen lau solusi, main ti. Tatal lau main maino main amuriyo, alo acam masih kau sih dah awam jongkan si ame. Te, ne, tau, li, ha, cao, kong, si, gu, terse. Mawen lau no, mawen lau no, mawen lau ni kau ni alor di macam tak diau mesti, terus mah balas solusi, terus mah, mabio oh terus mah di lau macam metro di mabio ali, no ada cakap, kalau mawen lau ye dek kau ni, no, si meli, meli lungeh be, ngah lungeh be, bio jam meli, lungeh cincin me, suai jam lau. Eh, di acara masih kau sih deh, kak. Terus amia song tau ne bandi, inwa bandi miauri band. Eh, inwa bandi miauri band mana? Terus acara masih kau sih, mahal tau kak aku lalu harap jadi dua jam. Di dalam ini sarawak solusi, di eh inwa bandi miauri band gua maga aw. Amiu terus ya balu le solusi. Main ne tau ne, bau ne caw ne, biru biru dah lo amiu tau kak lembi ke, ha? Amnya jitu korong pi kerja. Aku acam masih kau sih ya. Nyaman naya ini macam ya. Acam masih kau sih. Kecil ni lama tu. Kecil ke yang kecil bapa mama kasihan berdua lama tu. Macam tu. Macam tu orang kata lor. Aku terus ini di balu lama ni selalu. Terus bahu bangku wensi dah le dolar ati di balu lu ya le. Bapa lu lu miao. Nyaman naya macam ini miao lu miao. Dolar ati di kau nyaman naya macam ini miao lu miao bu. Wah bapa le. Ini lu miao. Kebapa mana terus ini mula halu le, alu le miao. Kalau kebapa mana alu miao, mianan yang buh bangang hari alu ale, terus apa yang biar mana yang mana puan miao buat, tau nu le miao. Mian di dua di dalam ale, acam masih kau sih kani ramah, lahan pasan itu solusian, lawa aku matau nak ya, lawa aku matau ne kajar apa ya, di
ก็บ้าบ้ามาเลยอารมณ์ยาวอู้นับรู้มาเนี่ยมาปีดูปีได้ใช่ไหมเลยจำไม่สิ่งสิ่งงูจี้อะตัวนู้นไม่ยาวเนาะตัวนู้นไม่ยาวเนาะมาปีดูปีได้เลยแล้วมาเข้าแล้วมาเข้าไอ้รอจำไม่สิ่งสิ่งคือจำไม่สิ่งสิ่งอะอาตาไม่มีปีเลยอาซาโร่เราเมย์เมย์มาตามาลุอันนี้เดียวเมย์มาตามาลุอันนี้เดียวเมย์มาตามาลุอันนี้เมย์มาตามาเมย์มาตามาเลยกิสาเชนีกว่าจำไม่กิสาไรไม่เชนีลูกเขามารู้จำไม่สิ่งสิ่งอะ พอเราที่ไม่มาลุไม่มาอยากใส่สิเลยสรุปเช่นไม่มาตามามุสุรเกี่ยวกับเขาเนี่ยรู้กันเขาสิ่งใดต่างๆได้ไม่มาตามาเราไม่มาตามาเราไปเช่นนี้จะเนี่ยไม่ใส่เนี่ยฮาริเกี่ยวกับสิ่งนี้เราคุณมีมานานกันสุขยัตตาตัวเลยมีมานานกันสุขยัตตาตัวเลยแต่ละมีมานานกันไปเลยสุขยัตตาตัวไม่มาตามาเราเกี่ยวกับไม่มาตามาเราคุณแบบดีกับท่านเลย แม้มาตามาเรื่องกิจสานเนี่ยมิสูพันเรื่องกิจสานเนี่ยเนี่ยภาษาเนี่ยฉันรู้มีคนทำไหมแม้มาตามาเรื่องกิจสานเนี่ยตมราจีอุ้มยังกูพันเรื่องกิจสานเนี่ยภาษาเนี่ยเช่นเลยแม้มาตามาเรื่องกิจสานเนี่ยมิสูพันไปกูขึ้นยารุมาสีละแม้มาตามาเรื่องกิจสานเนี่ยที่ตมราจีอุ้มยังกูพันไปกูสีละ ขมารู้อาจารย์มาสิ่งสิ่งกูเลยแต่เขาเรียกไม่กูไม่ได้ไหมที่แม่กิสานะปัตตานุมาขมารู้กูว่าตาวันปีท่าละแม่กิสานะปัตตาบีซีซีเรอพ่อชีเลยซีซีเรอพ่อชีเอลีซีซีเรอพ่อเอตีดูจักกูไปจีวามะกูว่าแม่ซีซีเรอพ่อเลยตีดันท่าท่าเลยไปลูกชิงตีดันเอลีอยากกัดฟันอะไรอยากกัดเลยแต่ยังงูเอาเมียนตัวเลยเข้าไปละเอาเมียนตัวเลย ถ้ามาไม่ใส่ขณะรู้อาจารย์มาสิ่งก่อนเลยแต่เมื่อตาตาโก้ที่แม่กูอาจารย์จะไปรู้มาเมื่อสู้พันเนี่ยแต่มาราจีอุ้มยังพันเนี่ยเนาะแกเมื่อสู้พันอะไรลูกขณะรู้อาจารย์มาสิ่งก่อนเสียแต่ยังสู้ยากเช่นตัวละแต่มาราจีอุ้มยังกูขณะรู้พันอะไรลูกขณะรู้อาจารย์มาสิ่งก่อนเสียแต่ยังสู้ยากเช่นตัวละทีนี้ดีเช่นนี้ขณะรู้อาจารย์มาสิ่งก่อนเสียกูกระบะนายงานจีกันเลยรู้มาแล้วว่า แต่ยังวันสุยาพี่ติมามาพิบูเอาหน้าจีมาอะไรเก่าหนูที่ขาเรียบเปล่าเลยไหมถ้าไม่ทราบว่าเอาหน้าจีมาอะไรขมารู้อาจารย์มาสิ่งสิ่งอพยพที่ขาเรียบเปล่าเลยไหมขาเรียบเปล่าไหมเนาะอาจารย์มาสิ่งสิ่งที่ยังวันสุยาสรุปสิ่งไม่รู้อาจารย์มาสิ่งสิ่งเนี่ยปัตตะเตงวิจิตรอาลงกะกระบะเป็นเนี่ยแต่ยังวันเชื่อสมิเนียมเนี่ยบางวิจิตรแต่บุกตัวเนี่ยตุ๊กตาหนาเนี่ย เนี่ยบางวิจัยอะขมารู้อาจารย์มาสิ่งสิ่งที่ยามวันอาณาติงเรียกว่าเจ้าจ้าทีนี้ดีเช่นนี้จำมาแล้วบางวิสโลชินเองท้าวชาวงาเซอริอาราวุ่นเจมตัวนี้เราไม่พิจารณาบางวิกะเนี่ยบางวิตัดติงกูบางวิกะท้าวชาวงาเซอริอาราวุ่นเจมเราไปตัวเลยอะไรนั่นเลยล่ะอะไรบางวิโยโย่เดทอลาซีมาโย่เดียวทอลาซีทอลาซีมาโย่เดียว ไอ้นี่น่าจะไหนเงี้ยบางวีเรามาเย็นเอาเงี้ยเนี่ยบางวีตัดติงกูบางวีก้าเนี่ยบางวีตัดติงกูบางวีก้าพอเราเนี่ยตีละเนี่ยเท่าตัวเนี่ยงาเซเนี่ยเท่าเลียเราเว้นจนตัวเลยขณะรู้อาจารย์มาสิ่งก่อนสิอาณาซาตินายเดชิมาเนี่ยบางวีก้าไปเท่างาทีเดียวเส้นจ้าตัวเลยอะคุณเนี่ยบางวีก้าขณะรู้อาจารย์มาสิ่งก่อนสิอาณาตินเนี่ยเชียงยันสิสามวีทีนี้ดีเช่นดีไปเนี่ยบางวีตัดติงกู ท่านชาวงาเสอเอริเราเว้นเจมตัวเลยเออหนไหนสุดเลยเดียวกันขมยาลิตเจมนี่เนี่ยขมยาตัดที่เชียงจะน่าอุ้งเว้นจอยเลยจ้าละงาลูกขมยาอู้ลดฐานะที่ยังพออุ้งงาลูกเส้นบีเล็บบีเส้นยาวิกไม่อุ้งงาลูกปลอมจ้าละเส้นบีเล็บบีเส้นยาวิกไม่อุ้งงาลูกปลอมเอาหน้ามาปีเลยก่อนนี่เส้นบีเล็บบีงาลูกเนเน่เราเส้นยาวไปเลยเด็ดปิ้งปลอมไปเลยที่ไต้หวันเนี่ยลาเซียมรู้เออ อาจารย์มาสิ่งสิอาณาไม่ติงกันว่าบางวิกาลีที่นักเท่าเนี่ยตัวเนี่ยงาเซนักเท่าเนี่ยเลียเอริเราเว้นเจ็บปูแม่แม่ตัวนี่เลยปูแม่แม่ตัวเลยเนาะปูแม่แม่ตัวเลยอาจารย์มาสิ่งสิอาณาซาตินายเดชเชียนิสามประมาณมีมังวิกาจะบีบไปอยู่เนาะจะบีบไปอยู่มีมาบีอันนี้ตัดติงไปเลยบางวิจันนรุเล่แม่สโลชินเย่มีมาบีอันนี้ประมาณตัดติงปีแม่สโลชินเย่จันนรุที่แบบ ท่านพักการนี้บางวีปีเมื่อสโลชินยี่มางวีอาตัดติงเนาะอันยายเนาะเสียเวลาไปยายบางวีอาในเวลาไปปีเลยไหมบางวีกัด
တထောင်နဲ့တရွက်နဲ့900နဲ့တရွက်နဲ့နောက်တစ်ခုက100နဲ့တရွက်နဲ့50နဲ့တရွက်ပဲပြီးမယ်အဲ့ဒါတသိမ့်မယ်ပြုတ်ကြတယ်မြန်မာငွေကအဲ့ဒါအိန္ဒိယချင်းနိုင်ငံမှာတော့မှအကြမ်းမဲ့စစ်ကောင်စီအုပ်ချုပ်တဲ့ချိန်ကြီးဆက်ပြီးတော့မှမြန်မာငွေကြက်တံပိုးရစုပ်ပြတ်တက်အောင်ကိုပြုတ်ကြတာအဲ့ဒါကဘာပန်ဆိုရင်ဝေးပဲကဘာပန်အစင်ရတော့မပြောနဲ့တော့အိန္ဒိယချင်းနိုင်ငံမှာတော့မှစုပ်ပြတ်တက်ပြီးတော့မှငွေကြီးကအောက်ကိုကျတယ်အဲ့လိုမျိုးအဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီကသူကတရားမဝင်အာဏာသိမ်းထားတဲ့အတွက်ကြောင့်မို့လို့ကမ္ဘာ့ဘက်ကလည်းသူ့ကိုအတိအမှန်မပြုတ်ဘူးဒေါက်တာဆဆာရဲ့ statement တွေပြန်ကြည့်ပါဒေါက်တာဆဆာရဲ့ဟိုးຫນွေဦးတော်လိုင်းရဲ့အစတော်ဟာတွေအကုန်လုံးပြန်ကြည့်ပါဒေါက်တာဆဆာရဲ့အဲ့ဒီ statement တွေထဲမှာကမ္ဘာ့ဘက်ကနေပုံမှာထုတ်ပြန်ထားတဲ့ statement တွေရှိရဲ့အဲ့ဒါသွားကြည့်ကြည့်လိုက်သွားကြည့်ကြည့်လိုက် statement တွေတရားဝင်ထုတ်ထားတဲ့ဟာသွားကြည့်ကြည့်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးငွေကြေးတွေအားလုံးလက်ပတ်တွေစစ်ဆေးမှုတွေအားလုံးကမ္ဘာ့ဘက်မှာတပ်ပို့လို့မရအောင်အားလုံးအဲ့တော့သူတို့ကမြန်မာနိုင်ငံမှာရှိနေတဲ့ဘိုးဘန်လောက်ကိုဝင်စီးလိုက်တာနဲ့ငါတို့ကတော့မြန်မာနိုင်ငံကိုအာဏာသိမ်းလို့ရပြီဆိုပြီးသူတို့ကဒီလိုနှံ့ကြောလာတာအမလေးပြည်သူပြည်သားတွေမြန်မာပြည်သူပြည်သားတွေရဲ့အုံနောက်ကအသေးပြေးတာမြန်မာပြည်သူပြည်သားတွေအုံနောက်ကအသေးပြေးတာအရင်ဆုံးဟိုးကဘာပံကိုအရင်သွားပိတ်ထားပြီးသားအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့ကဘာပံကိုအရင်ပိတ်ထားပြီးသားအကြမ်းမဲ့စစ်ကောင်စီဒီမြန်မာနိုင်ငံမှာတရားမဝင်အာဏာသိမ်းတဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအလုံးကဘာပံမှာဘလို့မှစီးဆင်းလို့မရဘူးစီးဆင်းလို့မရမြန်မာပြည်သူပြည်သားတွေကအယံလဲတယ်အကြမ်းမဲ့စစ်ကောင်စီလဲတယ်ဆိုတာမြန်မာပြည်သူပြည်သားတွေအိတ်နေတယ်လို့ပဲရှိကချင်ကရကင်ချစ်ဗမာမော်ရကန်ရှန်အိတ်နေတယ်လို့ပဲရှိအာဘိုးဘန်ညို့သူကသိမ့်ပိုက်လိုက်တဲ့အခါမှာငါတို့နိုင်ပြီလို့သူကထင်တယ်။မြန်မာပြည်သူပြည်သားတွေကဘယ်ကိုပိတ်ထားလဲ။ကမ္ဘာ့ဘက်ကိုပိတ်ထားတယ်။မင်းအောင်လိုက်ဘာဖြစ်နေလဲ။စုပ်ပြတ်တတ်နေရပဲ။ခံရတာ။စုပ်ပြတ်တတ်နေမှာအခု तू နဲ့ပတ်သက်တဲ့အခုဒီမြန်မာနိုင်ငံမှာရှိနေတဲ့ဘိုးဘန်ဒီအကြမ်းမဲ့စစ်ကောင်စီတွေကအငမ်းမရပါတော့။မခူးစားခဲ့ရတာငါးနှစ်လောက်ရှိတဲ့အခါကျတော့အငမ်းမရဘိုးဘန်ကိုတစားစီဝင်ဖြဲဆွဲကြတာပေါ့။ဟိုအလုပ်လိုက်ဒီအလုပ်လိုက်ဟိုအလုပ်လိုက်ဒီအလုပ်လိုက်ဒေါ်လာဈေးတွေမငြိမ်အောင်လုပ်လိုက်ဒီအချမ်းမစစ်ကောင်စီအတိုင်းဝိုင်းအဖွဲ့တွေကပဲလှုပ်တာပဲဒီအချမ်းမစစ်ကောင်စီအတိုင်းဝိုင်းတွေကပဲလှုပ်တာပဲဒီအချမ်းမစစ်ကောင်စီတွေမှလေကိုကြီးလူခေါ်ပြီးအချမ်းမစစ်ကောင်စီကိုဝင်ကျိတ်နေတဲ့ကောင်တွေကလည်းအများကြီးပဲရှိတယ်ပညာသားပတ်ပါနဲ့ဝင်ကျိတ်နေတဲ့ကောင်တွေအများကြီးပဲရှိတယ်နော်ဒါတို့အချင်းချင်းကြားရတဲ့မှလည်းရှိသေးတယ်အာအဲ့လိုမျိုးအဲ့တော့အချမ်းမစစ်ကောင်စီအခုဘလို့ပဲဖြစ်ဖြစ်ဒီဘိုးဘန်နဲ့မှရှိနေတဲ့ဒီပတ်စံကြီးအားလုံးကအသေးလေးကဘာကြီးနဲ့တွားပြီးတော့မှလဲပတ်လို့စီစဉ်လို့မရဘူးလဲပတ်လို့မရကဘာကုံတွယ်များအသိရှိတယ်ဗျာကဘာကုံတွယ်များအသိရတယ်ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးကဘာကုံစီစီစဉ်မှုတွေကလောဝဆက်တော့ရက်ထားတယ်ဘာကြောင့်လဲဆိုလို့ရှိရင်အတိကအဲ့ဒါမင်းရအဲ့နှစ်ခုပဲပေါ့နော်သူကတရားမဟုတ်ရင်အစိုးရမဖြစ်တဲ့အတွက်ကြောင့်ကဘာဘန်မှာသူကตั้วลุฉိတ်ဆက်လို့မရဘူးကဘာကုံတွေများအဲ့ဒီမှာလည်းตั้วฉိတ်ဆက်လို့မရဘူးเนาะအဲ့တော့အချမ်းမဲ့စစ်ကောင်စီကနောက်ဆုံးကြတော့သူ့ရဲ့ထွက်ပေါက်ကဘာဖြစ်လာလဲဆိုလို့ရှင်ရုရှားဖြစ်လာတယ်ရုရှားဖြစ်လာတဲ့အတွက်ကြောင့်အခုဆိုလို့ရှင်ရုရှားကအခုသူဘန်ဖွင့်တယ်ဘန်လောက်ထားတယ်ရုရှားဘိုးဘန်နဲ့သူฉိတ်ဆက်ပြီးသူကစားတယ်ဘာကြောင့်ရုရှားဘိုးဘန်နဲ့ရုရှားဘိုးဘန်ဒီဒါကဘာဘန်မှမဟုတ်တာเนาะနယ်လဘိန်းလုံးကြီးကြက်မပြေးတဲ့အဖွဲကြီးတခါလည်းပြောလိုက်အောင်မယ်ရုရှားဘူဘန်ဒီကဘာဘန်မှမဟုတ်တာအကြမ်းမဲ့စစ်ကောင်စီကလည်းမဆားတဲ့အမဲတိုင်းနဲ့ပတ်တော့မှာနော်တခါလည်းကျွန်တော်ပြောပြမယ်စစ်ရှုံးနေပြီနံပါတ်1တရားအကြမ်းမဲ့စစ်ကောင်စီကစစ်ရှုံးနေပြီမဆားတဲ့အမဲသူတဲနဲ့ပတ်မှာသူဘာလုပ်မလဲတလားတရုတ်ကွန်မြူနီလက်ထက်ကိုသူထိုးကြည့်မယ်ရုရှားကွန်မြူနီလက်ထက်ကိုသူနိုင်ငံကိုထိုးကြည့်လိုက်မယ်သူတော့အကျွေးမဆက်တော့ဘူးမဆားတဲ့အမဲသူကအဲ့လိုမျိုးတဲနဲ့ပတ်မှာအခုအဲ့ဒီအကွက်ကိုသူရွှေ့နေတယ်။ဇော်မဲလုံးအငြင်းနဲ့ချင်းချောက်တယ်။တရင်းစားအရှင်းလင်းပွဲမှာသူအငြင်းနဲ့ချင်းချောက်တယ်။နောက်ဆုံးသူဘာလုပ်မလဲဆိုလို့ရှိရင်ဒီမဆားရတဲ့အမေသူတို့အခြေအနေကလည်းလက်ရှိအခြေအနေအမှန်အတိုင်းကျွန်တော်ပြောပြမယ်ဗျာ။မြန်မာနိုင်ငံကိုလုံးဝအုပ်ချုပ်လို့မရဘူး။ဘလို့မှအုပ်ချုပ်လို့မရဘူး။နည်းနည်းလေးမှအုပ်ချုပ်လို့မရဘူး။တစ်စီးမှအုပ်ချုပ်လို့မရဘူး။တစ်ပြားမှအုပ်ချုပ်လို့မရဘူး။အခု RFA ကနေပြီးတော့မှလွှင့်သွားတယ်ရုရှားဘန်ကိစ္စနဲ့ပတ်သက်ပြီးမှဝင်ဖြေတဲ့ကောင်တွေအားလုံးကတရှို့တွေဖြစ်တယ်။အဲ့ဒါတော့သဘောပေါက်လားမသိဘူး။တရှို့တွေဆိုပြီးမှဒါ RFA ကတော့နာမည်နည်းနည်းအကောင့်သုံးထားတာပေါ့
ဘလို့တုံးထားလဲဆိုလို့ရှိရင်မြန်မာစီးပွားရေးပညာရှင်လို့တုံးထားတယ်တကယ်တော့မဟုတ်ဘူးအကောင်တွေကတရှုလေမြန်မာစီးပွားရေးပညာရှင်နေမဟုတ်ဘူး UMFCCI အကောင်နေတော်တော်များများအဲ့ဒါတကယ်နီးမတ်လမ်းမတ်နဲ့စီးပွားရေးပညာရှင်နေမဟုတ်ဘူးတရှုလေတရှုလေနောက်တစ်ခုကမြန်မာနိုင်ငံစံစဘာအတင်းအကောင်နေအကောင်နေကလည်းနီးမတ်လမ်းမတ်နဲ့စံစဘာအတင်းမှာအုပ်ချုပ်နေတဲ့အကောင်နေမဟုတ်ဘူးအကောင်နေကလည်းတရှုလေတရုတ်နိုင်ငံရဲ့တရှုပါတယ်နော် UMFCCI မှာတရုတ်နိုင်ငံရဲ့တရှုပါတယ်ဒါကြတော့ပြောမယ်နော်လေးလေးနဲ့နဲ့ကျွန်တော်ထပ်ပြောမယ် UMFCCI မှာတရုတ်နိုင်ငံရဲ့တရှုပါတယ် မြန်မာနိုင်ငံရဲ့စံစမားအသိနဲ့တော်တော်များများထဲမှာလဲတရုတ်နိုင်ငံရဲ့တရှုပါတယ်အဲ့တော့အကြမ်းဆစ်ကောင်စီကသူကတရုတ်ကွန်မြူနစ်ကိုမြန်မာနိုင်ငံကိုသူတိမ့်နိုင်နေပေါ့နော်သူသူ့ဒါလိုအပ်ချက်တွေဒါသူကထောက်ပြပံ့ပိုးလို့ရှင်သူတိမ့်နိုင်နေဆိုပြီးတော့မှတရုတ်တမရာကိုသူခေါ်တွေ့ထားတယ်တရုတ်တမရာခေါ်တွေ့ထားတယ်တရုတ်နိုင်ငံကဇေလိုတက်သူကိုအကြမ်းဆစ်ကောင်စီမြောက်လန်ခေါ်တွေ့ထားတယ
ညီမနိုင်ငံမှာစုပ်ပြတ်တတ်ပါလေအကြမ်းမဆစ်ကောင်စီကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဟာအားလုံးကနေရာမပေးဘူးကဘာကြီးကလည်းနေရာမပေးဘူးကဘာဘန်ကလည်းနေရာမပေးဘူးကဘာကုံတွေကြီးများအတင်းကလည်းနေရာမပေးဘူးမပေးတဲ့ခါကျတော့နောက်ဆုံးတော့ဘာဖြစ်လာလဲဒီအကြမ်းမဆစ်ကောင်စီဒီမြန်မာနိုင်ငံမှာဘယ်လိုမှရည်ရှိရည်တည်လို့မရတော့သူတို့ငွေရအတေးလေဒီပတ်စံအတေးလေဘဟုဘန်ကိုအကြမ်းဖက်တင
ก็บ้าบ้านเนี่ยก็บ้าจีเนี่ยลูกเล็บมาอะไรไหนไงยาปัสสาวะตามูตลาดตามบุบาลเลยตลาดตามูตลาดอะคืออาจารย์มาสิกองสี่เนี่ยปัสสาวะทำไมตามูมันตลาดบุจ้าเลยยามานั่งกันมาเลยตู้ที่อาจารย์มาสิกองสี่เนี่ยปัตตาบรมาจีนิมิวนั่งมุบถุมันลำคัง อาจารย์มาสิกองสิเนี่ยปัตตาเดปัสสันนี่เปปีดูมาแล้วคำต้องงูมาตัวหน้าแบบปีดูรู้ว่าเยี่ยงลุ่นเนาะดูเรียวตัดหาเดปัสสันนี่ปีดูปีได้เลยเยอะแยะสัสสัตัดหาเดปัสสันนี่มาตัวมึงปีดูปีได้เลยตัวเราไม่ดูบุเราอาจารย์มาสิกองสิเนี่ยปัตตาเดไอ้ปัสสันนี่อารมณ์ยามานั่งกันมาทายพามาปวามยามาบุตีได้ไหมเออเราสงจารว่าอาจารย์มาสิกองสิกาตัดเช็คคนตัดเช็คยานี่เนี่ยในไงชีนี่มาเกาลูชีนี่ตุรุปียามันในไงเนี่ยมารัชชาปะเลยรัชชาในกังกูเจงที่ป
哎，罗夏乌转呢？是这个都嘛？罗夏巴达对呢？罗夏巴达是卡对呢？比如论 DSE 嘛，是这是比如论 DSE 嘛，我喏三倍呢嘛，啊，地价表了没？三倍呢嘛？罗夏巴达是卡对呢？罗夏呢巴达的路里哎嘛拉的，罗夏巴达是卡里对呢？路里哎不拉的，哎嘛都罗夏巴达是卡刚刚准备的。哎，罗夏呢巴达表了嘛？哎，是这个都来的。教这哎的教生教哪里都罗咩咩话，那都如果 Russia 会播的，我说那第一讲嘛是讲是的，他那就讲 Russia， 讲嘛是讲是的，他那就讲话嘞 Russia 嘛是，你妈那个嘛好不？你妈那个嘛打死一票鬼呢，他里边，然后讲呢第奥奇嘛是的，第斯大利说啦，都说什么是的，台湾的嘛差别大，对没对说路线，哎的奥奇也是大利对，俺都没对，然后讲嘛是讲是的，不得的，他那就讲说哎 Russia 嘛是。Russia 嘛是 ，Russia 嘛会读它嘞 ，Russia 嘛它咯，可对个，反正危机时期末的阿龙啊啥 ，Russia 嘛是你的保镖多够水，你嘛那个嘛它咯嘞，没要不要嘛 ？Russia 嘛 ，Russia 个保镖股，都啊水不多，六二的不算的阿龙股，保镖嘛是你的多拿的阿龙股都啊收不来的，俺讲保镖多拿的都啊偷偷要呢，偷偷要呢嘛啦，啊，咱们是讲是啊嘞，啊 ，sorry Russia 嘞表皮的。他搞没有来，明年俺呢，路线你妈不生，咱们别人拿来，你妈不生别来路线没有来，没有俺包，别别人家别俺家嘛嘞，俺路标皮的，没有来，明年俺呢，路的卡嘛，你妈不生来别路线，没有俺别别人家别俺少干嘛咯，低嘛咯，俺路见面的路线不对啊，不对，俺自己叫没有来，都你用叫的，哎好滴了。啊，对，叫着，哎呀，叫着，苏文呢？的没有来呢，苏文呢？布丁苏文啊，当你家来的呢？哎呀，叫的，布丁啊，得吃的多不要来的，啊，多拉路钱啊，喏，哎，多拉的呀，哎，保安呢？多拉的，各种投币咯，
คุณมารัสเซียบุกมาคุณปูอะไรไอ้ที่ทอลารีรัสเซียสิ่งที่ตัวกูเลยจะมาสิ่งของฟิอาขนาดยังไงเลือกปีอะไรเนาะเลือกปีอะไรวะรัสเซียใช่ไหมอันยาอยู่ทาร่ารัสเซียใช่ไหมจุดนี้อันยาอยู่ทาร่ารัสเซียเลยมันใจดับจ่อจุดนี้เป็นไหมทำไมเอาดอกยิ่งมาเป็นสนามเป็นเนาะไม่เอาอะไรนะโซเวนี่เนาะใครทำบิดา อาณาชีนี่เลยตู้อาณาชีนี่จริงๆใครนั่นแหละกวาดได้ดีสิเดสาพารู้เช่นปารู้สมตำเลยสัวอาณาชีนี่เช่นนี้จริงทาร์บิดาผู้ที่นั่นเลยไม่เอาอะไรของจริงบิดาสู้เองของจริงทาร์บิดาตู้เดสาพารู้มีอ่ะเดสาพารู้บีสัวเนี่ยไม่เอาอะไรไม่พาพี่ตัวมันเท่านั้นเลยนี่ดีหรอมากูชีนี่เนี่ยนุ่มอยู่เลยอาลงอาลงเนี่ยเที่ยวมุสนี่ดีอาลงอ่ะรัสเซียเลยเที่ยวมาชีเลยไม่เอาอะไรเองจ้าตัวเจนนะรัสเซียกูมีนี่ก็เช็ดเด็กคลุมในไรด้านนั้นไม่เอ
Alon Russia kalung tengjung dah bida. Anak ya lah meow lah. Anak ya lah meow. Anak meow bila ni. Tanya dapat jom kan ni ada. Meow lah ye. Si meow bawa piu piu. Anak tu meow. Cuma si kau si anak meow. Cuma si kau si ni pada dek apa ni alon alon si ma Russia ye jom piu dah. Russia ye lah aku ya wah. Russia dulu cakap dah bida. Macam sah pau yang pau cik. Aku Russia dollar biru biru. Bukan yang hari yang kongtuk biar. Rusia kesalahan itu di kalau di alam dunia Rusia kesalahan. Tapi aku mungkin kan nenek Cina jadi tuah. Tapi nak siapa pasal dia aku mungkin lah tu Cina rosji me. Tapi Rusia lawan kesalahan. Lawan di zaman sekarang tu. Di zaman sekarang tu sura. Di seni kuah sih sura tibi dah. Zaman sekarang tu seni kuah sih. Tapi aku mungkin kan tuah pangan le Rusia le pangan. Nampak Rusia Rusia le di lah. Lawan di zaman sekarang tu ni bau dah kalah cek cok tibi dah. Ngay bao click, ngay bao tất cả đều khai thác. Mấy ông này, sâu ơi, mấy nụ ngã bao mặt tới xa phô lưu xin. Mấy nụ, bà phía tòa mấy lấy xong này. Tất cả đều bụi tình trình thác vì ta. À chào ổ khu tất cả đấy. Thì ở trang mấy sẽ còn gì đi. Tụi rưu này bắt tất đẹp hà đi trò rộng mềm nhau cú. Rồi xa này cái mà xin đi đấy. Bà phù bà mà tòa bí đồ. Bí ạ đi. Đã đi á lông à, xí xấu nên lạc nà. Xí xấu nên lạc nà, xí xấu nì เสียชงนี่ล่ะยามานั่งมาจะมาเสียกองสิบลูกมาบ้ามาตีสาวลุ่มยาอันนั้นไม่ได้นั่นไม่ได้ก็อากูดีรัสเซียเนี่ยปัตตาบีมาพิจารณาเรื่องกิจสารีอารมณ์อะไรตัวเสียชงลูกเว้ยมารัสเซียมาบูบันต่อไปเนี่ยกิจสารีอะไรเสียชงลูกเว้ยเสียชงลูกเว้ยถ้าพิวรู้เรื่องสโลชินตูดีตูก็กบ้าจีก็เตยเอาเว้ยอัติมาพิวเรื่องสโลชีเย่เตยเอาเว้ยอัติมาพิวเรื่องสโลชีเย่ ที่อาจารย์ไม่ใช่กองสิ่งที่อาจารย์ไม่อาจารย์ไม่พูดเลยสโลชินก็ว่าแบบนี้ยามาเป็นสังฆาโชคดีตัวนี้มาบอกยามาอุจิตามัวตั้งนามาบอกยามาอุจิตีอาจารย์ไม่ใช่อาณาเชนตีแต่ยามาเวอาณาติงเรื่องกูก็ชอบเกี่ยวกับสิ่งเดียวกูเจ้าชอบเกี่ยวกับสิ่งเดียวกูเจ้าเส้นตัวละอะไรกูอาจารย์ไม่ใช่กองสิ่งอารมณ์เย่สิ่งเงาพาเลยสโลชินตัวเสียงนี้ตีเด็ดไปจ้า เราสู้ตัวนี้ปัตตาเดปัสสันนี่อารมณ์ก็ว่าจีมันมันลงจากเราเราตัวกูลงจากเมื่อไหร่เนี่ยที่รัสเซียเป็นเส้นปีทาร์เรนที่ทำอยู่ด้วยไม่เอารู้กูตัดเตะสามาพารุชินอ่ะมีเนี่ยปัตตาเดปัสสันมุรีอารมณ์อะไรรัสเซียใช่ไหมไอ้ทารายเนี่ยจริงเนี่ยก็สาวกว่ากันเป็นอาจารย์ไม่ใช่กองสิบบ้ามันมีชีวิตเนี่ยครอบครัวเสียมแต่เราสามพี่เสียมอาณาเมียไปเนี่ย อาจารย์ไม่ใช่กองเสียอาณาเมียไปในรัสเซียก็จงคันนี้อะไรพิมพ์อยู่ด้วยกูละกูด้วยดีละอาณาเมียเนาะยามาในกรรมอาจารย์ไม่ใช่กองเสียอาณาเราว่าเมียทำไปเมื่อรัสเซียก็จงคันนี้อะไรฉันเอารูปปีดูรูดูเยอะใช่ไหมรัสเซียก็จงคันนี้อะไรเมียอะไรเยอะใช่ไหมกูปอดเป็นยังไงเนี่ยกูทำยามาในไงเยอะใช่ไหมปีดูเนี่ยเตลูเชนรัสเซียก็จงคันเสียลูกละ ฉันรู้มีมาปีดูปีด้านนี้ก็เช่นกันยังเช่นประมาณมูลค่าเช่นอารมณ์เนี่ยที่อาจารย์ไม่ใช่กองสิเต้นนี่รู้เช่นรัสเซียก็จงคันเสียลูกละที่อยู่กุมยูนี่ก็จงคันเสียลูกละรู้บุยามาอุ่ยดีเลยกบ้าประมาณเล็บเป็นสิ่งสิ่งมูลว่าปูมันไม่เพียงไหมรู้เช่นยามาอุ่ยจีอะไรกบ้าจีเนี่ยเล็บเป็นสิ่งสิ่งมูลเนี่ยที่ได้ไม่ตัวนี้อะไรส่วนนี้เสียมีเล็บเป็นสิ่งสิ่งมูลอะไรได้ตัวแล้วอากูอาจารย์ไม่ใช่กองเสีย
จันนรุมยามาปีดูปีดากระเช่นแก่กันเชื่อว่ามอร์คันเชื่อใช่ไหมเรื่อยเชื่อเย็นละเอามาจูกันแค่นี้ท่านดีเสียชงเนี่ยละขนาดไหนตัวเสียชงหนาไหมก็ว่าบางอะไรตัวละมาขมุอะไรตัวเสียชงหนาไหมกูก็ลงช่วยอารมณ์ไหมดิเรื่อยเชื่อกงเต็มมะไม่รู้อาจารย์มาสิกองสิริเนี่ยปัตตะเด็บปานสายมือเลยมาแต่เนี่ยกงกอล รัสเซียผู้บันเอาอะไรเถอะสกัดคนเปล่าเลยไหมรัสเซียกูอาจจะมาสิ่งสิ่งจุ๊ยสันเนี่ยรัสเซียกูอาจจะมาสิ่งสิ่งจุ๊ยสันเนี่ยไม่เอาเลยเอาเงินเงียกว่าจีมาตัวบีโร่เลเบสซิสเซมุไม่เอารัสเซียผู้บันเอาไปตัวยังไหมรัสเซียเลยไม่เอาอะไรดีแต่สาวพาวบีจุ๊ยมาสมเอาสู้ยังไง ไอ้เจ้าข่าวได้ชี้ด่าเลยเนี่ยปัดข่าวได้ชี้ด่าไอ้เจ้านี่บีโร่กูเซ็งไม่ใช่เลยเทมาที่จะมาสิ่งสิ่งเซ็งไม่ใช่เทมารัสเซียไปขณะตู้มือเดียวลบีลานาจีเดียไม่เอาอะไรโน้ซูโน่เชนี่เดียอะไรกูอ่านาเชนี่อ่ะตู้เชนี่เท่านั้นนี่เดียเชนเปลี่ยนเพี้ยตัวเซ็งไม่ใช่เลยแต่สาวพาวด้าลูเชนรัสเซียเลยตู้มือเดียไม่ยอมมาเจ้าเลยเนาะตู้มือเดียเนี่ยที่จะมาสิ่งสิ่งเดียบีดูบีได้ประมาณประมาณที่สาวพาวด้าเนี่ยรัสเซียสู้
ตัวชีวิตเรามาเต้นทบิรามะมนุษย์เนี่ยพัฒนาภาษาเนี่ยอารมณ์มนุษย์เนี่ยที่รัสเซียนั่งมาชินเนี่ยปูบมาแบบอัตราเมื่อสุดเลยทำอยู่ตัวเราทาร์กิริกิริโกเวเราทาร์เออเราจะมาสิ่งของสิ่งเนี่ยพัฒนาภาษาเนี่ยอารมณ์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 
Di zaman sekarang siapa memang nengen orang mau cula ya, Rusia ni lah awam orang cium sedar. Arah anak sini ni gomeh. Kau bido lulu pemal lubah walai kau ni ka, tu mian nengen ya awam cium sedar tu ibila. Ah, tapi mana nasi tengah mana? Memang bido bida ibu mana lubah walai di zaman sekarang siapa di, memang bido bida ni si dede mana? Rusia ni nengen ya awam cium sedar le, dia kumyo ni awam cium sedar le. ปีดูว่าเนาะปีดูว่าเนี่ยกงจันทร์ได้ไหมจันทร์ได้ไหมคุณเลี้ยตัวจานี่เลยมีคนเข้าเราเลยมีมาปีดูปีได้เลยไม่เอาอะไรเนี่ยปัตตาหารีจันทร์ได้เนี่ยบีโซเวเนี่ยปัตตาหารีจันทร์ได้เนี่ยบีที่จำมาโบโจตามวันเนี่ยที่ปีดูปีได้เนี่ยปัตตาหารีกงจันทร์ได้ไหมไอ้รอที่จำมาสิ่งของสิ่งที่พามาไม่เข้าบูสเราเลยตีไอ้รอที่จำมาสิ่งของสิ่งเนี่ยผู้บังทานเนี่ยมันจะมีเอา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 
ရရှာနဲ့ကဟုအပြိုင်ဆိုင်အကြမ်းမဆစ်ကောင်စီကပတ်စံနေကိုအမြန်ယူနေရတယ်။ဒါဆိုအကြမ်းမဆစ်ကောင်စီကရှုံးတော့မှာရှုံးတော့မှာဒီကောင်အကျွေးလည်းမဆက်နိုင်ဘူး။ဒီအကြောင်းဆင်းရတာစိတ်ဝင်စားဖို့ကောင်းတယ်နော်။အဲ့တော့နေတည်မြမှာဒီညာဒီအကြောင်းလောက်ကိုပဲပဲနဲ့နဲ့ပြောမယ်။ကျန်တဲ့အပိုင်းတွေကိုနေတည်မြမှာပြောလို့မရဘူး။ဘာကြောင့်လဲဆိုတော့ညလုံးနည်းနည်းကြိုက်တယ်။ นิดเดียวมาเนี่ยลงนิดเดียวมาอย่างไกลเลยอ่ะสีกันปะยามมั้ยอันนั้นเปลี่ยนจ๋าเลยสีกันปะยามมั้ยมันนิดกันเลยดีโลเฉยมานิดเดียวมาผิดตาดีเนี่ยลงมั้ยทีนี้แหละดีเฉยมาเว้ยดีเนี่ยลงอ่ะเปลี่ยนผิดเลยเออดีอาจารย์เตียกาที่อย่างจารย์รู้ถ้าสิทธิ์ဝင်ษาโหเลยก้าวเนี่ยอย่า 3 สกาบ่นิดเดียวมาช้อยส์โลเคตาบาเลยสรุปเฉยอย่า 3 สกาก็ยังช้อยส์โลได้နိုင်ငံยุอย่า 3 အဲ့တော့အရက်သုံးစကားပုံစံပေါအောင်လုပ်တယ်အခုအကြမ်းမဆစ်ကောင်ဆီကသူတရားဝင်အစိုးရမဟုတ်ဘူးရုရှားနဲ့ဒီရုရှားနဲ့တရားဝင်အစိုးရမဟုတ်တဲ့ကောင်စီကဘာဖြစ်လို့ဒီလိုမျိုးပတ်စံနဲ့ပတ်သက်ပြီးတော့မှာစီးပွားရေးလုပ်နေရုရှားနဲ့ဘာနဲ့မြန်မာနိုင်ငံနဲ့ဘာစီးပွားရေးရှိလဲအကြမ်းမဆစ်ကောင်စီနဲ့ပဲရှိရှိတာလေအဲ့တော့အကြမ်းမဆစ်ကောင်စီကရစရာပဲရှိတဲ့ပတ်စံနဲ့အားလုံးကိုရုရ
ောင်းမယ်ရုရှားလည်းပြန်တောင်းမယ်ဒါပဲအဲ့ဒါပဲအဲ့တော့နောက်ဆုံးအကြမ်းမဲ့စစ်ကောင်စီအာဏာမရဘူးသူတို့ ਨੇ ပတ်သက်တဲ့ပိုင်ဆိုင်မှုတွေအလုံးကိုဒီရုရှားလည်းပြန်သိမ်းမယ်ဒီကျွန်တော်တို့ဒီတရုတ်ကွန်မြူနစ်ကလည်းပြန်သိမ်းမယ်ပြီးတော့ဒီအကြမ်းမဲ့စစ်ကောင်စီတွေ ਨੇ ပတ်သက်တဲ့
ပိုင်ဆိုင်မှုတွေအားလုံးကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကလည်းတရားဝင်ပြန်သိနေဒါပဲအဲ့တော့စားတာနော်နောက်ဆုံးတော့အကြမ်းဖက်စစ်ကောင်စီခံရတာဗာလဲသိလားအကြမ်းဖက်စစ်ကောင်စီခံရတဲ့အကွက်ကအရန်လှတယ်မြန်မာပြည်ကိုတန်ဖိုးမထားတဲ့ကောင်ရဲ့ညီကုန်းချုပ်ကသူ့ဘယ်သူမှလမ်းမခံဘူးဘယ်သူမှလမ်းမခံဘူးအဲ့သူတို့ပြေးလို့ပဲရမှာပေါ့နော်ပြေးလို့ရတဲ့နယ်မြေတစ်ခုလောက်ကိုပဲသူတို့စီစဉ်ကောင်းစီစဉ်ပေးလိမ့်မယ်ဒါပေမဲ့ဟိုရှုံးပြီရှုံးပြီဒါပဲရှုံးပြီပြူစိုးတိုက်ပွဲမှာကျွန်တော်တို့တေဆုံးသွားတဲ့ဒီအကြမ်းဖက်စစ်ကောင်စီဘက်ကဒုတိယဗိုလ်မှူးကြီးရဲ့အဆောက်အအုံတစ်စိတ်တွေကို KNDF ရဲဘော်ရဲ့ဖက်နက်နဲ့အင်တာစီဖက်နက်တို့မှာတက်ဆင်စီးနေတာတို့ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ KNDF ပြည်နယ်မှာပြူစိုးတိုက်ပွဲမှာမနေ့ကပေါ့နော်ဒီမေလ9ရက်နေ့မှာတိုက်ပွဲမှာတေဆုံးသွားတဲ့အကြမ်းဖက်စစ်ကောင်စီဘက်ကစစ်တပ်ဒုတိယဗိုလ်မှူးကြီးရဲ့အဆောက်အအုံတစ်စိတ်တွေကို PNDF ရဲဘော်တို့ကသူတို့တုံးနေတဲ့စစ်တုံးဖက်နက်နဲ့အင်တာစီဖက်နက်တို့မှာတက်ဆင်စီးနေအသုံးပြုထားတာကိုဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာစာလင်းကြီးမြို့နယ်မှာရှိနေတဲ့ဒီတရုတ်ဝမ်ပါဝင်တဲ့ပေါ့နော်ရန်စီကုမ္ပဏီရဲ့ကြီးနီစီမံကိန်းကိုလုံခြုံရေးယူထားတဲ့ဒီစစ်ကြောင်း3ခုနဲ့ဒေတာ PDF များတိုက်ပွဲတွေဖြစ်ပါတယ်တထုံမြို့နယ်ခါမာယ1ကိုတထုံ PDF ကပြစ်ကတ်တိုက်ခတ်ပြီးတော့မှထန်းတိမ်မှာလည်းတိုက်ပွဲတွေဖြစ်ပွားတယ်လို့သိရပါတယ်ခင်ဗျာဒီကြေဒီကောမှာဆိုလို့ရှိရင်တော့ဆရာတော်ကိုယ်တိုင်ဦးဆောင်ပြီးတော့မှအကြမ်းဖက်စစ်ကောင်စီတော်လှန်ရေးခြေတက်ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးတော့မှအောင်မြင်ပါတယ်စစ်ခွေးတင်ဆိုင်စစ်စကိုင်းတိုင်းတမိုင်းထူမဲ့စကိုင်းဆိုပြီးတော့မှဒီကျွန်တော်တို့ဒီပြည်သူများထမိန်ကိုအလံထူပြီးတော့မှခြေတက်ဆန္ဒပြမှုတွေလုပ်ခဲ့တယ်လို့သိရပါတယ်ရမပင်မှာလည်းရွှေအုပ်ကန်လူလူတပိတ်စစ်ကြောင်းဖက်စစ်စစ်တက်တော်လှန်ရေးခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ဘုံရောင်မှာလက်ဘရောင်းတောင်ဒေသခံပြည်သူများအကြမ်းဖက်ဆက်အာဏာရှင်တော်လှန်ရေးခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။ခင်ဦးမှာကတော့ဒါကျွန်တော်တို့ဒီမြင့်ကျကျွရောက်ကိုတရားမဝင်အကြမ်းဖက်ဆက်ကောင်စီတွေကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့လက်နက်ကြီးတွေနဲ့ပစ်ခတ်ပြီးတော့မှဝင်ရောက်စီးနှင်းမီးရှို့ပြီးတော့မှအသက်အရွယ်ကြီးတဲ့သူတွေကိုကျေးရွာအတွင်းမှာပိတ်မိနေတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ။ချင်းတွင်းမြစ်အနောက်ဘက်တပိတ်စစ်ကြောင်းကတော့ဆက်အာဏာရှင်တော်လှန်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ရှင်ဘုနဲ့ဝက်လက်အဆက်ရှိကျူရလို့အကြမ်းဖက်စစ်ကောင်စီတွေဘက်ကမီးရှို့ဖျက်ဆီးတာတွေလုပ်တယ်လို့ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကို PDF တပ်ဖွဲ့ခုခံတိုက်ခိုက်ရဲဘော်တအူချဆုံးပြီးအကြမ်းဖက်စစ်ကောင်စီတွေဘက်ကစနိုက်ပါများအပါဝင်9ဦးချဆုံးတယ်လို့ဒါကျွန်တော်သိရပါတယ်ဂျပန်နိုင်ငံမှာကမ္ဘာလုံးဆိုင်ရာမြန်မာຫນွေဦးဒေါ်လာရေးဒုတိယလှိုင်းအဖြစ်အကြမ်းဖက်စစ်တပ်သွေးစွန်းငွေဖျက်တောက်ရေးခြေတက်ဆန္ဒပြမှုတပိတ်တွေပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ခဲ့ပါတယ်မကွေးလောင်းရှိရဲစခန်းမှာရဲတပ်သားအောင်ကျော်လင်း M22 တနပ်ပါယူဆောင်လာပြီးတော့မှ CDF KKG တပ်ဖွဲ့တန် CDF ကပြုလုပ်ပါတယ်ခင်ဗျာ6တိုင်းမကြောက်ဘူးဒူမထောက်ဒလေးတူရဲတွေရဲရဲတောက်စာတန်းကိုကန်ဆောင်ပြီးတော့ကလေးမျိုးပေးမှာတပိတ်စစ်ကြောင်းဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်စာလင်းကြီးမြို့နယ်မှာလည်းငါးမျိုးဆောင်လက်ဘရောင်းတပိတ်စစ်ကြောင်းအကြမ်းဖက်စစ်တပ်တော်လှန်ရေးခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ဟာကာဖလန်လမ်းဘက်မှာအကြမ်းဖက်စစ်ကောင်စီရင်တန်းအကြက်ခံရပြီးတော့မှအကြမ်းဖက်စစ်ကောင်စီဘက်ကစစ်သား14ဦးတေဆုံးပြီးမုံရောင်မှာအကြမ်းဖက်စစ်ကောင်စီစစ်စေးရေးဂိတ်တိုက်ခတ်ခံရပြီး10ဦးတေဆုံးပြီး6ဦးဒဏ်ရာပါတယ်။ချင်းတွင်းမြစ်ကြောင်းမှာအကြမ်းဖက်စစ်ကောင်စီတင်မောပြစ်ခတ်ခံရပြီးစစ်သား3ဦးတေဆုံးတယ်လို့သိရပါတယ်ခင်ဗျာ။တနင်္လာညနေမှာဆိုလို့ရှိရင်တော့အကြမ်းဖက်စစ်ကောင်စီစစ်တပ်ပိုင်း Rover စက်ရုံကို PDF နဲ့ပူးပေါင်းတပ်ဖွဲ့များဝင်ရောက်စီးနှင်ပြီးတော့မှအကြမ်းဖက်စစ်သားများထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာ။ရွှေဘုံမှာအင်ဂျီ900ကျော်ခန့်ရှိကလာမလက်ကောက်ကြရွာကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကမီးတင်ရှုကြတိုင်းလုပ်ခဲ့တယ်လို့ရွာလုံးကျွတ်ပြကြခဲ့တယ်လို့သိရပါတယ်ခင်ဗျာ။နောက်လုံးမှာဆိုလို့ရှိရင်လည်းအကြမ်းဖက်ဆက်အာဏာရှင်တော်လှန်လူငယ်များဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ထန်းတပိတ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်တပ်ခြေလင်းတရင်84မှတုတ်တရမှုနဲ့တက်ချက်ကြီးလို့နှစ်ဦးကို KNLA နဲ့ PDF ကအရှင်ဖမ်းပြီးတော့လဲထွက်ပြေးတဲ့အတွက်ကြောင့်ပြစ်ခတ်တဲ့အခါမှာတေဆုံးမှုတွေဖြစ်သွားတယ်လို့သိရပါတယ်။နောက်လုံးမှာအကြမ်းဖက်ဆက်အာဏာရှင်တော်လှန်ရေးတပိတ်တွေစတိုက်အောင်မြင်ပါတယ်။တရားမဝင်အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ရဲ့ညီချင်းအတုအယောင်ကန့်လန့်မှုကိုတိုင်းဒေသလက်နက်ကိုင်များနဲ့အဖွဲ့အစည်းတွေကပြက်ပြက်သားသားပယ်ချကြပါတယ်။အချင်းချင်းကန့်နိုင်ရဲ့အချင်းသားများကလည်းဂျင်ညာတဲ့ထုတ်ပြန်တိုက်တွန်းထားတာမျိုးလည်းတွေ့ရပါတယ်ခင်ဗျာ။ဘူးစုမျိုးနယ်နဲ့ပတ်သက်ပြီးသိရတာကတော့လော်ဂျီကူကျေးရွာအနီးမှာအကြမ်းဖက်စစ်ကောင်စီစစ်ကား၄စီးပါရှင်တန်းတိုက်ခိုက်ခံရပြီးနောက်စစ်ကူလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းတွေကထပ်မံတိုက်ခိုက်ခံရပြီးတိုက်ပွဲနှစ်ကြိမ်မှာအကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်သား25ဦးထက်မနည်းတေဆုံးပြီးလက်နက်များစွာကျွန်တော်တို့ရရှိခဲ့ပါတယ်ခင်ဗျာ
เดี๋ยวเมื่อจะมาสังเกตสิไม่เอาอะไรไปขอเลยนี่จะสิ่งนี้ไปอัดดูกูอารมณ์เบาเนี่ยแทนดูยืดดูสิ่งนี้ไปมาเขาเดือดจังมันจะเบาบุษบีรมาอีบีเอสทีเอฟกันนี่รู้มาเลยเดี๋ยวเมื่อจะจะทบทวนทาวาเลยคุณยามอยากรู้ดีด้วยมั้ยจะมาสิ่งต่อเลยงานมีสักงานดีด้วยพี่นี่เขามีทวิสิจังที่เดือดสนับจังมุดไปเดียวมีมาเลยเดี๋ยวเมื่อจะมาสังเกตสิ่งเดียวกับพี่สีตัวเลยไม่ได้มาดูบีแล้วว่าสิ่งนี้จะอย่างนี้คุณยิ่งรู้อะไรบ้างสิบ
lo mishi wu su re jang, da chanaru sanap jang wu tibidi, pilu ke wari. Achama si gong siri baka tiyang wu seta na u, yang na se te song biro ma shen chao pa mi ta wari. Tama chao sa chao se chao ta ma tan seta na de abiji niya pa wu lena kaya miya pini ni buang ta pa ta ngani bro ma. Ya si wari, seta wu ma seta, seta ri guro chanaru la shi che ma kao mo zwa te ne sao shao ta wari kumya. Tene na yu ne ma shi ne to nga chen skan go pdf te ya wu yang sen biro ma. Achama si gong siri baka to u te song mi pdf te u cha song nye lu tiya wari. ถ้าอ่านดาวมาနိုင်ငံအခြေအနေ66နဲ့6ဦးကိုတရားဝင်အကြံအစည်ကောင်စစ်တပ်ကရုတ်တရက်ခေါ်ထုတ်သွားပါတယ်နိုင်ငံအခြေအနေများကဥက္ကဋ်ပုခံများတည်ပြီးတော့မှဆေးရနာရှင်စန့်ကျင်ရေးကြိုးကြပါတယ်ခင်ဗျာတရားဝင်အကြံအစည်ကောင်စီကကန့်ကွက်ဘလူးဝဲကန့်ကွက်ကွက်ပေါ်နော်ဒီအန်ယူဂျီနဲ့အန်ယူစီစီနဲ့ဆက်လက်တွဲဆုံမယ်ဆိုပြီးတော့မှမလေးရှားအစိုးရကနေတော့မှပြပြတတရက်တည်ပြီးတော့မှပြောဆိုလာပါပ
ပြောပါရင်အဲ့တော့နိုင်ငံတကာကတော့အကြမ်းဖက်စစ်ကောင်စီနဲ့လည်းစကားပြောမှာပဲနိုင်ငံတကာဆိုတော့ညာလည်းပဲဒီအာဆီယံနဲ့အိုက်တိုင်းမှာပဲဒါပေမဲ့အဲ့ဒီတဲမှာမှာဘသူကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှာအာမခံပြေးနိုင်တယ်နော်အဲ့ဒါဒီအဓိကကြတယ်အကြမ်းဖက်စစ်ကောင်စီနဲ့မြန်မာနိုင်ငံနဲ့အာမခံလို့မြောက်ပြည်သူပြည်သားနဲ့မတည့်တဲ့သူကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အာမခ
เดี๋ยวเมื่อจะมาสิ่งสิ่งเปล่าปากกาสามาตาตาสอบพิวันเดียพิลินทันใช้ยาคุโรมาเลยนั่งยังอิสระทับจอมันเนาะนั่งยังอิสระปีดูรูเน่ดีสาวละนั่งยังอิสระปีดูรูเน่ตัวละนั่งยังอิสระปีดูรูเน่กับมาจิโอปะปีขี้ตัวละเลวดีพิบาร์นั่งยังอิสระปีดูรูเน่เป็นตัวละเนาะปีดูรูเน่เป็นเลวๆละเนาะอะไรอย่างนี้จีบาร์นั่งยังอิสระเนเนจินเต็มมือจีเนียเอ็มตังโกลีลาเซีย ยูยูชิชินเลยเนี่ยยังกบานั่งยังอิสระปีดูรูเน่ตัวละนั่งยังอิสระปีดูรูเน่กบ่าวปะละนั่งยังอิสระปีดูรูเน่กบ่าวจีโอเยี่ยมเอาแต่นะนั่งยังอิสระปีดูรูเน่บ่าวกูตาปลาเอาสวยทุบีละนั่งยังเลวดีอ่ะเอ็มแต่หนุ่ยยังเต็มมือไปชีวุมาชินเนี่ยจุยอะไรมาจะมาสิ่งเก่าสิสิ่งเก่าสั่งยูจิมพีออกมาอันยูจีก็ทักกันอย่างสนับยามุดไปดิเอาไม่เก็บอะไรตอนนี้มาสรุปชินอ่ะเดี๋ยวเมื่อจะมาสิ่งเก่าสิไม่เอาอะไรเนี่ยสิ่งเดิมมาแต่เจ
be chain chow down, if you look at it, that's not the avari. She will palayo machine, Jamasik on the sit and a piece of tigu. Don't aim, mammy, a poly attack at a body. The army Jamasik on the baka, she would be some drama. Let me shin and I, Jamasik on the top of my wet attack, be chow, tiga tanga yavi, pidia to uja song and the avarakna. Shadow Munema, Tan Lu, Nit, Shiba Chanshi, Tatamos Kama, Jamasik on the topo and again, Tama, Tamarua, Taiwadi Pibi, Jamasik on the baka, do they move found chow, they so marigay. ညီမတို့တော်လိုင်းဒူရလိုင်းအဖြစ်ကမ္ဘာလုံးဆိုင်ရာစန္ဒပြဝယ်နယူးယောက်တိုင်းစခွဲမှာကျွန်တော်တို့ပြုလုပ်ပါတယ်အောင်မြင်ပါတယ်ညီမနိုင်ငံတော်မှာကျမစစ်ကောင်စီရာ80နဲ့တယောက်မှာတယောက်ဝန်းကျင်ကြပုံမှန်တည်ဆုံးနေရှိနေပါတယ်ကျေးဇူးတင်ပါတယ်ညီမပြည်သူပြည်သားများဆေးရဲ့ကျမချင်းကိုကြီးချမ်းသာခြင်းများနဲ့ပြည်စုံကြပါစေအဲ့တော့ဒီညကတော့ဒီလောက်ပါပဲเนาะကျွန်တော်တို့ဒါ အားလုံးပြုတ်သွားခဲ့တယ်ဒီအကြမ်းဆက်ကောင်စီဘန်ကိစ္စတွေပြောင်းနေဆိုတဲ့ကိစ္စတွေကဘာကြောင့်လဲဘယ်လိုတွေလဲသူတို့ရဲ့ဒါထင်မြင်ချက်တွေဘယ်အပိုင်းကိုဆက်သွားမလဲဒါတွေလုပ်မလဲကြည်စုတင်ပါတယ်အားလုံးဒီနေ့ဒီညနဲ့ပဲကျွန်တော်တို့ဒါဒီနေ့ညကိုရန်နာရအောင်เนาะအားလုံးစိတ်ရဲ့ကြမ်းချင်းကိုကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေเนาะပြီးတော့မှကျွန်တော်တို့ဒီတော်လိုင်းအတွက်ကိုစတ
ကျမစစ်ကောင်စီရဲ့လက်ရှိအခြေအနေကဆစ်ရှုံးနေသူတို့နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုငွေကြီးအဓိကတော့ငွေကြီးပေါ့သူတို့ရှင်းရှောင်းမှာကျမစစ်ကောင်စီသူတို့နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေကိုဈေးပေါ်ပေါ်နဲ့ရောင်းလာပါဦးမယ်ကြည့်နော်သူတို့နဲ့ပတ်သက်တဲ့အိမ်တွေဘာလို့ညာလို့အားလိုက်လာအောင်မှာသတိထားပြီးတော့ဝယ်ပါလို့နော်
Tadi dah berapa macam cecah berapa macam sisa pa, video kita ada alam, na, jadi demai.